အားလုံးပဲမင်္ဂလာပါခင်ဗျာပင်ရ auto ရဲ့ knowledge sharing center နေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်အောင်သမွေးမှာအဲ့တော့ကျွန်တော်ဒီနေ့ video file မှာတော့ကျွန်တော်တို့ဒီကား wiring ဒီမှာ3ထားရှိတယ်ပေါ့နော်3ထားရှိရဆိုတာတဲ့ဒီကောင်တွေမှမပါဘူးဆိုလို့ရှိရင်အလုံးမဖြစ်တဲ့ကောင်လေးတွေပေါ့နော်အဲ့တော့ဗာလဲဆိုတော့ဒီလေးတွေနဲ့ပတ်သက်ပြီးတဲ့အခါကျတော့ကျွန်တော် knowledge sharing အနေငယ်လုပ်ပြီးတော့မှဖြစ်ပါတယ်အဲ့တော့ဒါလေးအကြောင်းကိုဒါဒီ wiring လုပ်နေတဲ့ဒီဆရာသမားရတော့ဒါအတိအကျဖြစ်ပါလိမ့်မယ်ဒါပေမဲ့ဒီလောကတွေကိုအခုမှစရောက်လာတဲ့ညီငယ်တွေအတွက်ကြတော့ဒီဝလေးဆိုတဲ့ဟာဘာလဲပေါ့နော်သူတို့ဘယ်လိုအလုပ်လုပ်ထားလဲသူတို့ရဲ့ diagram တွေဘယ်လိုဆွဲလဲဆိုတဲ့ဟာကိုအတော်လေးဒါတိုင်ပတ်စေနိုင်ပါတယ်အားကြောင့်မလို့ကျွန်တော်ကဒီ video file လေးကိုလုပ်တာဖြစ်ပါတယ်โอเคအဲ့တော့ဝလေးကတော့ဒါမျိုးစုံရှိတယ်ပေါ့နော်လေးမျိုးစုံရှိတယ်မတုံးချတဲ့နေရာပေါ့ကျွန်တော်တို့ဒီကာဝါရှော့တွေမှာဆိုလို့ရှိရင်ကြားဘူးလိမ့်မယ်ဟိုမှာမီဂျီဝလေးတို့ပြီးတော့လို့ရှိရင်စတက်တာမော်တာဝလေးတို့ပေါ့နော်ဒီလိုမျိုးဝလေးတွေမျိုးစုံရှိတယ်ပြီးရင် EFI ဝလေးပေါ့နော်အမျိုးစုံရှိတယ်ဆိုတော့ဒါကကြတော့အသုံးပြုတဲ့ပုံမူတည်ပြီးတော့မှခေါ်တဲ့အသုံးနှုန်းတွေပေါ့နော်နောက်တစ်ခုကကြတော့ဗာလဲဆိုတော့ကျွန်တော်တို့ဒီဝလေးတွေမှာသူကတချို့ကြတော့လဲ9ပင်ပါတယ်ပေါ့နော်ဒီဝါပင်9ပင်ပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းဒီလိုမျိုးငုတ်က4ပင်ပေါ့အဲ့လို9ပင်ဝလေးတွေလည်းရှိတယ်များသောအားဖြင့်ကကျွန်တော်တို့ဒီကာဝါရှော့ထဲမှာသုံးတာကဒီလေးငုတ်ဝလေးပေါ့နော်လေးငုတ်ဝလေးကိုအသုံးများတယ်ပေါ့အဲ့တော့အဲ့လေးငုတ်ဝလေးမှာကျွန်တော်တို့ကနှစ်ခုရှိတယ်normally open ဝလေးရယ် normally close ဝလေးရယ်ဆိုပြီးတော့မှနှစ်ခုရှိတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ normally open ဝလေးပြီးရင် normally close ဝလေးပြီးရင်9ငုတ်ဝလေး၄ငုတ်ဝလေးကဘယ်လိုပုံစံတွေလဲဆိုတာကိုပြီးမှကျွန်တော်တို့ဒီ diagram တွေနဲ့လေ့လာကြမယ်ပေါ့နော်လောလောဆယ်တော့ကျွန်တော်တို့ဒီလေးငုတ်ဝလေးရဲ့တိဆောက်ပုံလေးကိုအရင်ဆုံးတစ်ချက်ကြည့်ကြရအောင်အဲ့တော့လေးငုတ်ဝလေးလို့ပြောတာကဒီမှာသူက၄ပင်ပါတယ်ပေါ့နော်၄ပင်ပါတယ်ဟုတ်ပြီပြီးသွားလို့ရှိရင်ဒီမှာသူ့မှာ diagram လေးတစ်ပါတယ်ပါပြီးသားပေါ့နော်ဒီမှာဆိုလို့ရှိရင်1 1နဲ့2နဲ့ကြတော့ coin 3နဲ့5နေရကြတော့ဒါ contact point လေးတွေပေါ့နော်ဒါဆို Nissan relay ဖြစ်ပါတယ်ပေါ့ဟုတ်ပြီအဲ့တော့သူ့ရဲ့အထဲမှာတိဆောက်ထားတဲ့ပုံစံကကြတော့ဒီမှာသူက coin လေးတွေရှိမယ်ဟုတ်လား coin ဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ကအစတစ်ဖက်နဲ့အဆုံးတစ်ဖက်နှစ်ဖက်ပါမယ်ပေါ့နော်နှစ်ဖက်ပါမယ်ဟုတ်ပြီနောက်တစ်ခုကျတော့ဒီမှာ contact point ပေါ့နော် contact point လေးတွေအဲ့တော့ကျွန်တော်တို့ဝလေးကို power ကျွေးလိုက်ရင်ဒီကောင်လေးကတ်သွားမယ်ဟုတ်လား power off လိုက်မယ်ဆိုလို့ရှိရင်ဒီကောင်လေးကပြန်ပြီးတော့ကွာသွားမယ်ပေါ့နော်ဟုတ်ပြီဒါကဝလေးရဲ့တိဆောက်တဲ့ပုံစံကိုကျွန်တော်ကပြတာဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီလေးငုတ်ဝလေးတွေ sorry ဒီဝလေးတွေကိုဘာကြောင့်ကျွန်တော်တို့ကသုံးရတာလဲပေါ့နော်လေးငုတ်ဝလေးကိုဘာကြောင့်သုံးရတာလဲဆိုတာကိုကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်ကြအောင်ပြီးမှကျွန်တော်တို့ဝလေးကိုဘယ်လိုဆင်မလဲဆိုတာကိုနောက်ဗီဒီယိုတွေမှာဆက်ပြီးတော့မှဆွေးနွေးကြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဝလေးကိုဘာကြောင့်သုံးလဲဆိုတာကိုကျွန်တော်တို့လေ့လာမယ်ဆိုလို့ရှိရင် okay circuit diagram လေးတစ်ခုတော့ဆွဲလိုက်မယ်okay ဟုတ်ပြီအဲ့တော့ဒီကနေရောကျွန်တော်တို့အပေါင်းပေးလိုက်မယ်ဒါဆိုရင် ground sorry positive side control ပေါ့နော် positive control ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ circuit ပတ်လမ်းလေးမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာမီးသီးရှိမယ်ဟုတ်လားပြီးတော့လို့ရှိရင်ကျွန်တော်တို့ control တစ်ပါးဖြစ်တဲ့ switch တစ်ခုရှိမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမီးသီးအပွင့်အပိတ်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီခလုတ်လေးကနေရောမှာကစားမှာဖြစ်တယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ရိုးရှင်းတဲ့ circuit ပတ်လမ်းတစ်ခုပေါ့နော်ဒီမှာကျွန်တော်တို့ဘာကမရိုးရှင်းတာလဲဆိုတော့သူတို့ဒီ circuit ပတ်လမ်းမှာတွားနေတဲ့ ampere တွေဟုတ်လားတနည်းအားဖြင့်ကျွန်တော်တို့ current တန်ဖိုးတွေပေါ့နော်ဒါတွေကမရိုးရှင်းဥပမာဆိုပါတော့ဒီမီဒီကအမ်ပီယာများများဆွဲတယ်ပေါ့ဗျာဆိုပါတော့ကျွန်တော်တို့အမ်ပီယာက100အမ်ပီယာလောက်ကြီးဆွဲနေတယ်ဆိုလို့ရှိရင်ဟုတ်လားအမ်ပီယာများများဆွဲတဲ့ကောင်ကိုကျွန်တော်တို့ကဒီခလုတ်ကြီးနဲ့ဓာတ်ရိုက်အပိတ်လိုက်ဖွင့်လိုက်သွားလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီခလုတ်ကဘာဖြစ်လာမလဲဆိုတော့ပူလာမယ်ဟုတ်လားနောက်ပိုင်းမှာသူက spark တွေထွက်လာမယ်ပေါ့နော်ဟုတ်လားဒီလိုပုံစံမျိုးဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုး ampere များတဲ့ကောင်တွေဟုတ်လား current တန်ဖိုးများတဲ့ကောင်တွေကိုကျွန်တော်တို့ကဒီလိုခလုတ်လေးနဲ့တွားပြီးတော့မှ direct control လုပ်လို့မရပါဘူးပေါ့နော်အဲ့တော့တချို့လဲတွေ့ဘူးလိမ့်မယ်ပေါ့နော်ကျွန်တော်တို့အိမ်နေမှာဆိုလို့ရှိရင်ဟုတ်လားဒီ main ဓာ main ခေါ်တာပေါ့နော်ဓာ main တွေကိုကျွန်တော်တို့ကပိတ်လိုက်ဖွင့်လိုက်ကြာလှုပ်လိုက်ပြီးဒါမှမဟုတ်လို့ရှိရင်လဲပိတ်လိုက်ဖွင့်လိုက်တဲ့အချိန်မှာဘာတွေထွက်လာလဲဆိုတော့ဒါ spark တွေထွက်နိုင်တယ်ပေါ့နော်အဲ့တော့အဲ့ဒါကဘာကြောင့်လဲဆိုတော့ဒါ ampere များလို့ပေါ့နော် ampere များတယ်ဆိုလို့ရှိရင်အဲ့လိုမျိုးသူ spark တွေထွက်နိုင်တယ်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့က
ambient များတဲ့မီးဒီကိုခလုတ်လေးတစ်ခုနဲ့ကျွန်တော်တို့ကcontrol လုပ်မယ်ဆိုလို့ရှိရင်ကြာလာတဲ့အခါမှာဒီခလုတ်ကသူကပူလာမယ်ဟုတ်လားနောက်ပိုင်းဒါဆုံးဆုံးပြောရရင်မီးထိလောင်နိုင်တယ်ပေါ့နော်မီးလောင်နေဆိုတဲ့ level ထိဖြစ်သွားနိုင်တယ်အဲ့တော့ကျွန်တော်တို့ဒီကားဝါရီမှာက spec ကလုံးလုံးထွက်လို့မရပါဘူးပေါ့နော်မီးဝါလုံးလုံးထွက်လို့မရဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီကား engine ခန်းထဲမှာဆိုလို့ရှိရင်ထွက်တဲ့ gas တွေအကုန်လုံးကဒါမီးလောင်လွယ်တဲ့ gas တွေပဲဥပမာဆိုပါတော့ကျွန်တော်တို့ဒီ AC တွေဟလာ NOx တွေဟလာအဲ့လိုမျိုး gas တွေအကုန်လုံးဒီဒါမီးလောင်လွယ်တဲ့ gas တွေဖြစ်တယ်အဲ့တော့အဲ့လိုမီးလောင်လွယ်တဲ့ gas တွေရှိတဲ့နေရာမှာကျွန်တော်တို့ဒီ cloud တွေဟလာ electrical device တွေက spark ထွက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ engine ခန်းဒီဒါမီးလောင်သွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီကားတွေမှာဆိုလို့ရှိရင် ambient များတဲ့ကောင်ကိုကျွန်တော်တို့ကဒီလိုခလုတ်လေးတစ်ခုနဲ့ direct control လုပ်လေမရှိဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်လို control လုပ်လဲဆိုတော့အဲ့ဒီခလုတ်ကိုကျွန်တော်တို့ကဝလေးခံပြီးတော့မှ control လုပ်လိုက်တယ်ပေါ့နော်အဲ့ဒါကိုဘယ်လိုလုပ်လဲဆိုတော့ကျွန်တော်အကြမ်းမြင်လေးတစ်ချက်ဆွဲပြီးပါမယ်ဟုတ်ပြီအဲ့တော့ဒါကစောစောပြောလို့ circuit balance တစ်ခုပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီခလုတ်လေးကိုကျွန်တော်တို့ကဘာလဲဆိုတော့ဓာတ်ရိုက်သွားပြီးတော့မှအပိတ်ဖွင့်မလုပ်ဘူးသူ့ကိုဘာနဲ့ခိုင်းလိုက်မှာလဲဆိုတော့ကျွန်တော်တို့ကဝလေးတစ်ခုနဲ့ခိုင်းလိုက်မှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကောင်လေးကိုဓာတ်ရိုက် control မလုပ်ဘူးဆိုတော့ဒီကောင်လေးကိုအပိတ်ဖွင့်လုပ်ရှင်တဲ့အခါကျတော့ကျွန်တော်တို့ကသူ့အောက်မှာဘာလေးခံလိုက်တယ်ဆိုတော့ဒီလို coin လေးတစ်ခုခံလိုက်ပါတယ်ပေါ့နော် coin လေးတစ်ခုခံလိုက်တယ်ဟုတ်လားအဲ့တော့ coin တွေရဲ့သဘောတရားအရာကျွန်တော်တို့က plus minus နဲ့ကျွေးလိုက်တယ်ဆိုလို့ရှိရင်တန်လိုက်ဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ coin ကိုတန်လိုက်ဖြောင်းလုပ်မယ်ဆိုလို့ရှိရင်တခုခုဒီကောင် ground ချလိုက်မယ်ပေါ့နော်ဟုတ်ပြီ ground ချပြီးတော့ဒီဘက်တစကိုဒီဘက်ဆွဲထုတ်လိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ဒီဘက်ကနေရောမှခလုတ်လေးတစ်ခုနဲ့ကျွေးလိုက်မယ်ဟုတ်ပြီ okay ဒီဘက်ကနေရောအပေါင်းပေးလိုက်ဆိုတော့ကျွန်တော်တို့ဒီကောင်ကနေပြီးတော့မှကျွန်တော်တို့ normally close လုံးလိုက်ပြီဆိုလို့ရှိရင်ဒီကောင်ကတန်လိုက်ဖြစ်သွားမယ်ဟုတ်လားတန်လိုက်ဖြစ်သွားပြီဆိုလို့ရှိရင်ဒီကောင်လေးကကတ်သွားမယ်ဟုတ်လားအဲ့လိုကတ်သွားပြီဆိုတာနဲ့တပြိုင်တည်းဒီမီဒီလေးကဒါမီလင်းသွားမှာဖြစ်တယ်အဲ့တော့ပြောချင်တာကဟိုခလုတ်နှစ်ခုကြီးပို့လာတယ်ဟုတ်လားလှုပ်ရှုပ်တယ်လို့ဒါပြောစရာရှိတယ်ဒါပေမဲ့သူကစိတ်ပို့ပြီးတော့မှဖြစ်စီတယ်အဲ့တော့ဒီမှာဒီဝါယာကြိုးမှာကကြတော့သူကဘလောက်ဆိုတော့ဒီကောင်က ampere 100ဆွဲတယ်ဆိုလို့ရှိရင်ဒီဝါယာကြိုးဒီ ampere 100ဆွဲခံရတဲ့ဝါယာကြိုးဖြစ်သွားမယ်ဒါပေမဲ့ကျွန်တော်တို့ဒီခလုတ်မှာကကြတော့သူကဒီ coin လေးတွေကအလွန်လွန်ဆွဲမှသူက10 ampere လောက်ပဲဆွဲတာအဲ့ဒီတော့ကြောင့်မလို့ဒီဝါယာကြိုးတွေကမပူလာနိုင်ဘူးဒါပေမဲ့ဒီဝါယာကြိုးကတော့ဒါပူလာနိုင်တယ်ပေါ့နော်အဲ့တော့ ampere များများဆွဲတဲ့ကောင်ဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ဒီဝါယာကြိုးကြီးတဲ့ဝါယာကြိုးတွေတက်ပေးဖို့လိုတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကောင်ကိုခလုတ်ကို normally close လုပ်လိုက်ပြီဆိုလို့ရှိရင်ဒီကောင်တန်လိုက်ဖြစ်သွားမယ်ဒီကောင်ကတ်သွားမယ်ဆိုလို့ရှိရင်ဒီမီဒီကတော့လင်းသွားမယ်ဒါပေမဲ့ဒီနေရာမှာသူက spat မထွက်နိုင်ဘူးလားပေါ့နော်โอเคအဲ့တော့အဲ့ဒီ spat မထွက်နိုင်အောင်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့အပေါ်ကနေပြီးတော့မှကျွန်တော်တို့ခါပါလေးတစ်ခုအုပ်ပေးလိုက်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ spat ထွက်စရာအကြောင်းမရှိတော့ဘူးဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကောင်လေးကို normally close level လုပ်လိုက်ပြီဆိုလို့ရှိရင်ဒီကောင်ကတန်လိုက်ဖြစ်သွားမယ်တန်လိုက်ဖြစ်သွားတဲ့အခါကျတော့အဲ့ဒီတန်လိုက်ဖြစ်သွားတဲ့အားကဒီ connect point လေးကိုအောက်ကိုဆွဲချမယ်ဒါဆိုရင်ဒီမီလင်းသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီခလုတ်ကကြတော့ကျွန်တော်တို့လူတွေလက်နဲ့ကန်ပြီးတော့မှလောက်ရမယ်ခလုတ်ဖြစ်တယ်ပေါ့နော်အဲ့တော့ဒီကောင်က ampere နည်းတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့လက်နဲ့ control လုပ်လို့ရတယ် ampere နည်းနည်းပဲဆွဲရဖြစ်တဲ့ကြောင့်မလို့သူအပူချိန်မတက်နိုင်ဘူးဒါပေမဲ့ဒီဟိုလေးကကြတော့သူကampere များများပေးပြီးတော့မှစီစဉ်ခိုင်းလို့ရတယ်ဒါပေမဲ့သူက spat မထွက်ဘူးဘာလို့လဲဆိုတော့အပေါ်ကလည်းကျွန်တော်တို့က cover အုပ်ပေးထားတာဖြစ်တဲ့ကြောင့်မလို့ဒီ spat ကအပြင်ကိုမထွက်လာနိုင်ဘူးအပြင်မထွက်လာဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါwiring မီးလောင်နေဆိုတာတွေမဖြစ်နိုင်ဘူးပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဆွဲလိုက်တဲ့ဒီပုံလေးကဒါကလေးငုံဝလေးပေါ့နော်ဟုတ်လား4ပင်ဝလေးပါတနည်းအားဖြင့်ဒါကို normally open ဝလေးလို့ခေါ်ပါတယ်ဒါဒီ4ပင်ဝလေးဖြစ်ပါတယ်ပေါ့နော်4ပင်ဝလေးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ
ဒီဝလေးကိုဘလို့ level မှာသုံးလုံးဆိုတော့ကျွန်တော်ကအသေးမှတ်ထားတာတခုတော့ရှိတယ်နလဘိန်းတုံးနီးပေါ့နော်အဲ့တော့ကျွန်တော်တို့ဒီ ampere များတဲ့ကောင်ကိုနည်းတဲ့ကောင်နဲ့ control လုပ်ရှင်တဲ့အခါမှာကျွန်တော်တို့ကဒီဝလေးတွေကိုသုံးပါတယ်အဲ့တော့ဒီ circuit မှာဆိုလို့ရှိရင်ကြည့်လေဒီမှာကျွန်တော်တို့က ampere များတဲ့ကောင်ရှိတယ် ampere များတဲ့ကောင်ကြီးကိုကျွန်တော်တို့ကဒီလိုမျိုးပေါ့နော်ခလုတ်နဲ့တွားပြီးတော့ဓာတ်ရိုက် control လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟုတ်လားဒီ switch မှာဟုတ်လား spark တွေထွက်လာနိုင်တယ်အပူတွေထွက်လာနိုင်တယ်ဟုတ်လားအဲ့တော့ကျွန်တော်တို့ကအဲ့လို ampere များတဲ့ကောင်ကိုဓာတ်ရိုက်ကြီး control မလုပ်ဘဲနဲ့ကျွန်တော်တို့က ampere နည်းတဲ့ကောင်နဲ့ကျွန်တော်တို့က control လုပ်တဲ့ပုံစံမျိုးဖြစ်သွားတာကိုဒါတွေ့ရမှာပါအဲ့တော့ကျွန်တော်တို့ဒီမှာဒီလက်နဲ့ control လုပ်မဲ့ switch ကကြတော့10 ampere လောက်ပဲဆွဲနိုင်တယ်ဒါပေမဲ့ကျွန်တော်တို့ control လုပ်မှာဘာလဲဆိုတော့100 ampere လောက်ကြီးရှိတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီဝလေးတွေကိုဘယ်လို level မှာသုံးလဲဆိုတော့ဒီ ampere များတဲ့ကောင်ကိုနည်းတဲ့ကောင်နဲ့ control လုပ်ရှင်တဲ့အခါမှာဒီဝလေးတွေကိုသုံးပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီလေးငုတ်ဝလေးပေါ့နော်လေးငုတ်ဝလေးမှာသူက2ခုရှိပါတယ်okay အဲ့တော့ဒါဆိုလို့ရှင်ဒါဒီnormally open ဝလေးပေါ့နော် normally open ဝလေးဖြစ်တယ်ဟုတ်ပြီအဲ့တော့ဟုတ်လားဒါဆိုလို့ရှင် normally close ဝလေးဖြစ်သွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ normally close ဝလေးကတော့တော်ရုံတန်ရုံမသုံးကြဘူးပေါ့နော်ဘယ်လို level မှာသုံးလဲဆိုတော့ကျွန်တော်တို့ဒီ GPS စင်တဲ့အခါမျိုးတွေမှာဒီ normally close ဝလေးတွေကိုသုံးတယ်အဲ့တော့များသောအားဖြင့်ကဒီ NO ဝလေးဆိုတဲ့ normally open ဝလေးတွေကိုပဲဒါအများဆုံးသုံးတာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ normally open ဝလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ circuit pattern လေးတစ်ခုတည်ဆောက်ရအောင်အဲ့တော့ကျွန်တော်တို့ကnormallyဟုတ်ပြီအဲ့တော့ကျွန်တော်တို့ normally open ဝလေးတစ်ခုဆွဲလိုက်မယ်ဟုတ်ပြီအဲ့တော့ပြီးရင်ကျွန်တော်တို့ဟုတ်လားအသုံးပြုမယ် load တစ်ခုဆွဲလိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ဒီဘက်ကswitch တစ်ခုခံလိုက်မယ်နောက်တစ်ခုကျွန်တော်တို့ဒီမှာmain fuse တစ်ခုပေါ့နော် main fuse တစ်ခုခံလိုက်မယ်ဟုတ်ပြီဒီလိုပုံစံမျိုးလေးရှိဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ဘာ site control နဲ့လှုပ်ရှင်တာလဲပေါ့နော်အဲ့တော့လောလောဆယ်တော့ကျွန်တော်တို့ဒီလောက်ကိုမီဒီကိုကျွန်တော်တို့ ground ချထားလိုက်မယ်ဟုတ်လားပြီးသွားလို့ရှိရင်ကျွန်တော်တို့ဒီကောင်လေးနဲ့သူ့ရဲ့အစွန်းတစ်ဖက်ကိုဆက်ပေးရမယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ကဒီကောင်ကိုဘာချကျင်တာဆိုဒီကောင်ကို ground ချထားလိုက်မယ်ဟုတ်လားအဲ့တော့ကျွန်တော်တို့ကဒီဝလေးကိုကျွန်တော်တို့ကဒါကို positive side control နဲ့ control လုပ်ရှင်တာဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမှာ ground အသေးထားပြီးတော့မှဒီဘက်ကအပေါင်းနဲ့ကျွန်တော်တို့က control လုပ်ရှင်တာဖြစ်တဲ့ကြောင့်လို့ဒါကိုကျွန်တော်တို့က positive side control လို့ခေါ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာဒီကနေပြီးတော့မှတစ်ဆင့်ဒီကိုသွားပြီးတော့မှဆွဲလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်လေးကို normally close လုပ်လိုက်ပြီဆိုလို့ရှိရင်ဒီကနေရောမှအပေါင်းသွားမယ်ဒီမှာ circuit pattern တစ်ပတ်ပြည့်မယ်ဆိုရင်ဒီကောင်တန်လိုက်ဖြစ်သွားမယ်ဟုတ်ပြီအဲ့ကောင်တန်လိုက်ဖြစ်သွားပြီဆိုလို့ရှိရင်ဒီကောင်ကတ်မယ်ကတ်တဲ့အခါမှာဒီကောင်မီးလင်းမယ် sorry ဒီမှာကျွန်တော်တို့ကဘာမပေးရသေးဘူးလဲဆိုတော့အပေါင်းတစ်ခုမပေးရသေးဘူးဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်အပေါင်းပေးလို့ရတယ်ပေါ့နော်ဟုတ်ပြီအပေါင်းပေးလိုက်မယ်ဟုတ်လားဒီကနေပြီးတော့မှဒီဘက်ကိုအပေါင်းပေးလိုက်မယ်ဟုတ်လားအဲ့တော့အပေါင်းပေးလိုက်ပြီဟုတ်ပြီဒီကောင် normally close လုပ်လိုက်ပြီဆိုရင်ဟုတ်လားဒီကောင်တန်လိုက်ဖြစ်သွားမယ်တန်လိုက်ဖြစ်သွားတဲ့အခါမှာဒီကောင်ကဒီ connect point ကိုအောက်ကိုဆွဲချမယ်ဟုတ်ပြီနော်ဆွဲချတဲ့အခါကျတော့ဒီကနေရောလာတဲ့အပေါင်းကဒီမီဒီကိုရောက်မယ်ပြီးရင် ground ကျတဲ့အခါကျတော့ circuit pattern တစ်ပတ်ပြည့်တဲ့အခါမှာဒီမီဒီကမီးလင်းသွားမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါက normally open ဝလေးကိုအသုံးပြုပြီးတော့မှကျွန်တော်တို့က circuit pattern တစ်ခုတိစောက်ကြည့်တာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါက normally open ဝလေးကိုအသုံးပြုထားတာဖြစ်တယ်အဲ့တော့ normally close ဝလေးကတော့သူနဲ့ပြောင်းပြန်ဖြစ်သွားမယ်ပေါ့နော်normally close ဝလေးဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီထုံးစံတိုင်းမီဒီဆွဲလိုက်မယ်ဟုတ်ပြီနော်မီဒီဆွဲလိုက်မယ်ဟုတ်လားပြီးတော့လို့ရှိရင်ဒီဘက်မှာကျွန်တော်တို့switch ထည့်မယ်ပေါ့ဗျာဟုတ်လားဒီကနေအပေါင်းပေးမယ်ဟုတ်လားဆိုလို့ရှိရင်ကျွန်တော်တို့ကဆွဲပြတော့ပါဘူးနော်ဗီဒီယိုဖိုင်ရှေ့တော့မလို့
ဆိုတော့ဒီကောင်ကိုကျွန်တော်တို့ normally open လောက်ထားတဲ့အချိန်မှာ MIDI ကဘာဖြစ်နေမလဲဆိုတော့ MIDI မီးလင်းနေမယ်ပေါ့နော်အဲ့တော့ normally close လုပ်လိုက်ပြီဆိုလို့ရှိရင်တော့ဒီ MIDI ကဘာဖြစ်သွားမလဲဆိုတော့မီးငိမ့်သွားမယ်ပေါ့နော်ဟုတ်လားဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီကနေပြီးတော့မှအပေါင်းပေးလိုက်မယ်ပေါ့ဗျာအပေါင်းပေးလိုက်မယ်ဒီကောင်နဲ့ဆက်ထားမယ်ဆိုလို့ရှိရင်ဒီကောင်ကတစ်ဆက်တည်းဖြစ်နေ circuit balance တစ်ပတ်ပြည့်တဲ့အခါကျတော့ကျွန်တော်တို့ဒီခလုတ်ကိုမနှိပ်မရှင်းသူကဘာဖြစ်နေမလဲဆိုတော့ MIDI မီးလင်းနေမယ်ပေါ့ဒီကောင် normally close လုပ်လိုက်ပြီဆိုလို့ရှိရင်တော့ဒီကောင်ကတန်လိုက်ဖြစ်ပြီးတော့ဒီကောင်ကအောက်ကိုဆင်းလာမယ်ဒါဆိုရင်ဒီကောင် normally open ဖြစ်ပြီးတဲ့အခါကျတော့ MIDI ကမီးငိမ့်သွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒါဒီဟလာကျွန်တော်တို့ဒီလေးငုတ်ဝလေးတွေရဲ့အလုံးလုံးတဲ့ပုံစံလေးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ circuit diagram ပေါ့ခင်ဗျာဟုတ်ပြီအဲ့တော့ circuit diagram မှာသူကဒီမှာဆိုလို့ရှိရင်ဟလာ coin ဆွဲဒီကောင်ပြမယ်ပေါ့နော်ဒီမှာ coin ဆွဲနှစ်ပင်ပါမယ်ဟုတ်လားပြီးရင်ကျွန်တော်တို့ကဒီမှာ connect point နှစ်ခုပါမယ်ဟုတ်ပြီအဲ့တော့ဒီလေးငုတ်ဝလေးမှာလည်းသူကပြပေးထားတယ်ပေါ့နော်ဒီမှာဆိုရင်1နဲ့2နဲ့ကကြတော့ coin ပေါ့နော်ဒီပုံစံတိုင်းဆိုရင်1နဲ့2နဲ့ဒီ coin ဖြစ်မယ်ဟုတ်ပြီအဲ့တော့3နဲ့5နဲ့ကကြတော့ contact point နော်3နဲ့5နဲ့ကကြတော့ဗာလေဆိုတော့ contact point ဒီလိုပုံစံမျိုးဖြစ်သွားမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါကကြတော့ကျွန်တော်ဒီနေ့ video file ပေါ့နော် patch 1အနေနဲ့တင်လိုက်မယ်ဒီနေ့ video file မှာတော့ကျွန်တော်တို့ဒီလေးငုတ်ဝလေးတွေပြီးရင်ဝလေးတွေကိုဘယ်လိုအချိန်မှာသုံးလဲပေါ့နော်ပြီးတော့လို့ရှိရင်ဟလာဒီလေးငုတ်ဝလေးတွေနဲ့ပတ်သက်ပြီးတော့မှ wiring diagram ဘယ်လိုဆွဲလဲဘယ်လိုအလုပ်လုပ်သွားတာလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်နိုင်ငယ်ရှင်းပြပေးခဲ့တာဖြစ်ပါတယ်အားလုံးပဲစိတ်ကြမ်းပါခြင်းကိုယ်ဤချမ်းသာခြင်းများနဲ့ပြည့်စုံကြပါစေခင်ဗျာ